အားလုံးပဲမင်္ဂလာပါခင်ဗျာဒေဝ YouTube Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝ YouTube Channel ဟာဆိုရင်ဗေဒင်ရီယာများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ Channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like comment များဝင်ရနိုင်တယ်လို့ subscribe ဆိုတဲ့အနည်းရောက်စာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2021ဒီဇင်ဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာကောင်းသောအပြောင်းလဲနဲ့တိုးတက်မှုတွေရှိနေတယ်ငွေကြေးကံကောင်းမယ်အလုတ်ကြံစီရွယ်ချက်အောင်မြင်မယ်အလိုပြည့်စုံခြင်းရည်မှန်းချက်အောင်မြင်ခြင်းနဲ့တပ္ပသိတိကောင်းခြင်းအခွင့်အလမ်းကောင်းတဲ့ဘဝတိုးတက်မှုအလုံးစုံပြည့်စုံအောင်မြင်ခြင်းကိုအထင်ရှားရရှိလိမ့်မယ်ပုံမှန်နဲ့ပို့ပြီးတော့အောင်မြင်အောင်ဆောင်ရွက်နိုင်တယ်ခက်ခဲတွေကိုလည်းပြေလည်သွားအောင်ဖန်တီးနိုင်တယ်ပေါ်ပေါက်လာတဲ့ခွင့်ရည်တွေကလည်းကိုယ့်အတွက်အထူးကိုအကျိုးပြုစေသောကံမြင့်စေသောအခွင့်ကောင်းများဖြင့်ရပ်တည်နေလိမ့်မယ်ဒီကာလအတွင်းမှာ8ရက်နေ့မှာပေါ်ပေါက်လာတဲ့အခွင့်အလမ်းတွေကိုလက်တွေ့သုံးချပြီးတော့အစစ်မြင့်တဲ့ဘဝလမ်းကြောင်းတစ်ခုကိုဖန်တီးနိုင်တယ်ရန်အားလုံးကိုကျော်လွှားပြီးတော့အလိုပြည့်ခြင်းကံကောင်းခြင်းနဲ့တိုးတက်ခြင်းတွေကိုဖန်တီးနိုင်လိမ့်မယ်နေ့တနိုင်12မိနစ်နောက်ပိုင်းထူးထူးခြားခြားကောင်းတဲ့ကံတွေပွင့်လာမယ်9ရက်နေ့အထူးသတိရှိရတဲ့နေ့ပဲရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့တတ်တယ်မှားနာတဲ့လက်တွေ့ကြွားမယ်ကြိုတင်ပြင်ဆင်ထားတာတွေလုပ်လို့မရဘူးဒါပေမဲ့အဲ့ဒီနေ့မှာကံကြမ္မာအခွင့်အလမ်းတွေကကိုယ့်ကိုတစုံတရာဖြစ်စေသောအကြောင်းအရာများကိုဖြစ်တည်စေလိမ့်မယ်ဒနသိတိနက္ခတ်ဆန်းရှင်တဲ့နေ့အဲ့ဒီနေ့ညနေ4:02မိနစ်နဲ့4:55မိနစ်အတွင်းမှာအဲ့ဒီဆန်းရှင်နေတဲ့ဒနသိတိမွန်းတဲ့တဲ့အချိန်အဲ့ဒီအချိန်မှာအလုတ်စီးပွားရေးရာငွေကြေးရေးရာဒနသိတိအခြေအမြင့်တိုးတက်ဖို့အတွက်ကိုအစီရင်တွေလုပ်လို့ရတယ်ဒိဋ္ဌာန်တွေဝင်လို့ရတယ်ငွေကြေးကိစ္စဆောင်ရွက်ရင်လည်းကောင်းတယ်10ရက်နေ့ကတော့ထူးခြားတဲ့အပြောင်းလဲနဲ့တိုးတက်မှုတွေဖန်တီးဖြစ်တည်လာမယ်ကောင်းသောကံနဲ့တန်လန်းတွေပေါ်ပေါက်လာမယ်ရည်မှန်းချက်တွေကိုလက်တွေ့ကောင်းတဲ့ပေါ်ပြီးဘဝရဲ့အောင်မြင်မှုကိုဖန်တီးနိုင်တဲ့အနေအထားကျုံမယ်မနေ့10:48နဲ့နေ့တနိုင်12မိနစ်တွဲမှာကိုကံခွင့်ရေးတွေပွင့်လာမယ်။တွိုင်းလာရင်ခြားရဟပုံလဲပတ်နေတဲ့အကြောင်းအရာတွေကိုတွေ့ရင်တော့နိယထီဆိုင်ထီထိုးပြီရောထီထိုးတဲ့အခါမှာလည်းတွေ့တဲ့ထီလက်မှတ်ကိုသာယူသာထိုးလိုက်ထူကြသွားမယ်။17ရက်နေ့မှာပြဿနာတစ်ခုတစ်ပြိုင်တည်းဖြေရှင်းနိုင်မယ်။ပဋိပက္ခတွေငြိမ်းချမ်းသွားအောင်စီစဉ်နိုင်လိမ့်မယ်။ရပ်တန့်ထားတဲ့အလုပ်တွေပြန်လည်စတင်နိုင်လိမ့်မယ်။ရပိုင်ခွင့်တွေလက်ဝဲပြန်ရလိမ့်မယ်12ရက်နေ့ကြပြောင်းကြပြန်လုံးသမျှအကုန်လုံးတလွဲတချော်ဖြစ်ပြီးမှပြန်လဲဆင်ပြေနိုင်တဲ့နေ့မျိုးစားမလောက်တော့ဘူးသတ်မှတ်ထားတဲ့လူတွေပြန်လဲလုပ်ဖြစ်မယ်ထူးထူးခြားခြားမိကောင်းဆွေကောင်းထောက်ကူတွေလည်းရမယ်ပျော်ရွယ်သူတွေစမ်းပွင့်တဲ့နေ့ဖြစ်တယ်73ရက်နေ့မှာမတော်တဆထိခဲ့မှုအနေနဲ့သတိရှိရမယ်အနက်ရောင်မဝင့်နဲ့လူ8ယောက်ခီးသွားရင်သတိထားရန်တိုက်ခံလေးတွေရှိတတ်တယ်တနေ့တာကာလအတွင်းနေ့တနိုင်12မိနစ်ကနေညနေ3:36ကြာသတိနဲ့လောက်ကင်လူယုံဒုက္ခပေးတတ်တယ်14ရက်နေ့ကတော့ကောင်းသောအပြောင်းလဲနဲ့တိုးတက်မှုတွေရှိလာမယ်ငွေကြေးကံကောင်းမယ်လုပ်ငန်းကံတက်မယ်ပဋိပက္ခကြားတဲ့ကတိုးတက်တဲ့သဘောအတိုက်ခံကြားတဲ့ကအောင်မြင်မှုကိုရှားတဲ့သဘာဝလွှမ်းမိုးနေတယ်တပတ်တာကာလအတွင်းတနင်္ဂနွေနေ့မွေးသူတွေကောင်းကြိုးမပေးဘူးကိုယ်စိတ်နှောင့်ယှက်ပေးမယ်အနိကဒုက္ခပေးတတ်တဲ့သတိထားဆက်ဆံတနင်္လာနေ့မွေးသူတွေနဲ့တွဲလှုပ်တဲ့အလုပ်တွေကကောင်းသောအကျိုးနဲ့တိုးတက်မှုတွေအမှန်တကယ်ဖြစ်ပေါ်မှာကောင်းကျိုးပေးတယ်အင်္ဂါနေ့မွေးသူတွေနဲ့တွဲပြီးလက်ပွင့်နဲ့စီးပွားကံပွင့်နဲ့အလိုပြည့်မယ်ဗုဒ္ဓနေ့မွေးတဲ့သူတွေနဲ့တွဲပြီးလှုပ်တဲ့လှုပ်တွေမှာအစစ်မြင့်အောင်မြင်မှုနဲ့တိုးတက်မှုတွေဖြစ်လာကောင်းသောကံတွေပွင့်မယ်ဇာသပတိနေ့မွေးသူများကြောင့်
ရံများတတ်တယ်ပฏิပက္ခဖြစ်တတ်တယ်စိတ်နှောက်ယှက်ဖြစ်တတ်တယ်တောက်ကြနေမွေးသူတွေနဲ့တွဲပြီးတော့လှုပ်တဲ့လှုပ်တွေကရံပฏิပက္ခတွေဖြစ်ကိုရောက်ရှိတတ်တယ်အမှုပြဿနာတွေတောင်ဖြစ်တတ်တယ်သတိထားစနေနေ့မွေးသူတွေနဲ့တွဲလှုပ်တဲ့လုပ်ငန်းရေးရာဖြားမှာအထူးတလဲကောင်းသောအကျိုးပေးမှုနဲ့တိုးတက်မှုတွေစင်ကဲဖြစ်တည်သွားတယ်ဒီတပတ်တာကာလအတွင်းရှစ်ခုကိုကနန်းတွေအကျိုးပေးပါတယ်အပြာရင်းရောင်မိခိုးရောင်နက်ပြာရောင်တွေကိုသုံးရမှာပေါ့ထူးခြားချက်ကတော့ဒီတပတ်အတွင်းခေါင်းစည်းခေါင်းလျှော်ရက်3ရက်ရှိတယ်ဒီဇင်ဘာ8ရက်9ရက်12ရက်တွေမှာခေါင်းစည်းခေါင်းလျှော်ပြုရင်အသက်ရှည်ခြင်းကျန်းမာခြင်းဘေးဥပကင်းခြင်းကောင်းသောကံကြမ္မာပွင့်လန်းမှုများဖြစ်ပေါ်ခြင်းကြုံမယ်ခေါင်းစည်းခေါင်းလျှော်ပြုရင်တော့တနင်္ဂနွေနေ့မွေးသူတွေအတွက်ကိုယ့်ရဲ့ဂဟပတိအရက်ဖြစ်သောအနောက်တောင်အရက်ကိုမျက်နှာမူပြီးတော့ခေါင်းစည်းခေါင်းလျှော်ပြုလိုက်ပါထူးထူးခြားခြားကံတွေကောင်းလာပါမယ်အလိုပြေခြင်းနဲ့ကံမြင်ခြင်းတွေရဖို့အတွက်အဖြူရောင်ပန်းဝင်လေးတွေဖျားပန်းကတ်လူပါကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2021ဒီဇင်ဘာလ8ရက်ကနေ14ရက်နေ့အတော်အတွင်းမှာရန်တိုက်ခံနေနဲ့ထိတ်တိုက်တွေ့တတ်တယ်။မူလစီမံထားတာနဲ့လက်တွေ့ကွာဟတယ်။သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးတတ်တယ်။အဖြက်အနှောက်အယှက်တွေကြားတဲ့ကဖြတ်သန်းပစ္စည်းဝယ်ယူတာအစသတိထားရမယ်။ဝယ်ယူမှုမှားယွင်းတာတွေအပျက်စီးလေးတွေပါလာတတ်တာတွေကျုံနိုင်တယ်။ငွေကြေးများစွာရင်းနှီးမြှုပ်နှံခြင်းရှောင်ခြင်းမှာလုပ်ငန်းဟောင်းရပ်ပြီးလုပ်ငန်းသစ်တွေတဖြည်းဖြည်းစတင်ရတဲ့အခွင့်ကောင်းနဲ့အခါကောင်းကိုတော့ရောက်ရှိနေပါပြီ။8ရက်နေ့ကတော့အတိုက်ခံညက်နေရှိနေတဲ့နေ့ပါပဲ။ရံများတယ်လူယုံဒုက္ခပေးတတ်တဲ့သတိထားပါ။အရေးကြီးတဲ့ကိစ္စတွေကိုတော့နေ့တနိုင်12မိနစ်ကျော်လုပ်လို့ရတယ်။9ရက်နေ့မှာအရာရာပြောင်းလဲပြီးတိုးတက်လာတယ်။အခက်အခဲအလုံးပြေလည်သွားတယ်။ရီမန်းချက်သစ်တွေအောင်မြင်လာမယ်။ဘဝတိုးတက်လာမယ်10ရက်နေ့မှာရပိုင်ခွင့်တွေလက်ဝယ်ပြန်လည်ရရှိမယ်မိကောင်းဆွေကောင်းထောက်ကူတွေရမယ်ထူးခြားတဲ့ကံတလန်းတွေပွင့်ပြီးဘဝတိုးတက်သွားမယ်17ရက်နေ့ဟာမှန်းနာနဲ့လက်တွေ့ကွာတယ်အနီးကလူဒုက္ခပေးတတ်တယ်အခက်အခဲ2ကြိမ်ကြုံပြီးမှအောင်မြင်မယ်မနေ့10:48နဲ့နေ့10:12မိနစ်အတွင်းမှာတော့လုံးသမျှအဆင်ပြေမယ်12ရက်နေ့မှာရံများမယ်အပြိုင်များမယ်တိုက်ခံများမယ်လူယုံဒုက္ခပေးမယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးကြံ့ကြာခြင်းကြုံမယ်73ရက်နေ့မှာတော့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝကံတလန်းပွင့်ခြင်းကြုံမယ်ဒါပေမဲ့ဂတိပြတ်တဲ့သူတွေနဲ့ကြုံတတ်တယ်သူတစ်ပါးဂတိကိုလည်းမယုံနဲ့14ရက်နေ့ကတော့အရာရာစင်ပြေသောကံနဲ့တိုးတက်တဲ့ကံတွေရှိလာမယ်မေတ္တာရေးကံကောင်းမယ်ဒါပေမဲ့ရင်းနှီးသူများနဲ့စကားများတတ်တာပฏิပက္ခဖြစ်တာတွေကြုံနိုင်တယ်ဒီတစ်ပတ်အတွင်းတနင်္ဂနွေနေ့မွေးသူတွေနဲ့ပူးတွဲလုပ်တဲ့အလုပ်တွေကနေစိတ်နှောက်ယှက်တွေဖြစ်လာတတ်တယ်ရန်တိုက်ခံတွေဖြစ်မယ်ပြီးမှအောင်မြင်တယ်တနင်္လာနေ့မွေးသူတွေနဲ့တွဲပြီးလုပ်တဲ့အလုပ်ကတော့အလုံးစုံဆင်ပြေခြင်းကောင်းခြင်းကြိုးပေးခြင်းကိုရအင်္ဂါနေ့မွေးသူတွေကိုဒုက္ခပေးတတ်တယ်သူတို့ကြောင့်ပြဿနာဖြစ်နိုင်တယ်ဗုဒ္ဓနဲ့မွေးတဲ့သူတွေနဲ့တွဲပြီးလှုပ်တဲ့ကိစ္စတွေကစိတ်ရှုပ်ထွေးစရာနဲ့အခက်အခဲတွေကြုံသွားနိုင်တယ်။ကြာသာပတိနဲ့မွေးသူတွေနဲ့တွဲလှုပ်တဲ့လှုပ်တွေအထူးကြိုးပေးပြီးတော့ကံကောင်းမယ်။တောက်ကြနေမွေးတဲ့သူတွေနဲ့ပူးပေါင်းပြီးတော့ငွေကြေးလုပ်ငန်းစီးပွားဘဝတိုးတက်မယ်။စနေနေ့မွေးတဲ့သူတွေနဲ့တွဲပြီးလက်ပွင့်ခြင်းကံပွင့်ခြင်းကံကောင်းခြင်းတို့ကိုကြုံတွေ့နိုင်ပါတယ်။ဒီကာလအတွင်းမှာထူးထူးခြားခြားအကြောင်းအရာ2ခုရှိတယ်။ပထမတစ်ခုကတော့ခေါင်းစည်းခေါင်းလျှော်ခြင်းဒီဇင်ဘာ10ရက်နေ့9ရက်နေ့12ရက်နေ့တွေမှာခေါင်းစည်းခေါင်းလျှော်ပြုရင်အနာရောဂါကင်းတယ်ဘေးဥပကင်းတယ်အသက်ရှင်မယ်ကောင်းသောလက်ပွင့်ခြင်းနဲ့ပိယတ္တကောင်းခြင်းတို့ကိုရမယ်ခေါင်းစည်းခေါင်းလျှော်ပြုတဲ့အခါမှာကိုယ့်ရဲ့ဂဟပတိရက်ဖြစ်တဲ့အနောက်ရက်ကိုမျက်နှာမူပြီးတော့ခေါင်းစည်းခေါင်းလျှော်ပြုရင်ပို့ပြီးတော့အကျိုးရှိတယ်နောက်အကြောင်းအရာတစ်ခုက9ရက်နေ့ဒီဇင်ဘာလမှာဒဏသိတ္တိနက္ခစမ်းရှင်တယ်အဲ့ဒီစမ်းရှင်နေတဲ့ဒဏသိတ္တိနက္ခမွန်းတဲ့ချိန်က9ရက်နေ့
December ညနေ4:02မိနစ်နဲ့4:55မိနစ်အတွင်းဖြစ်တယ်။အဲဒီအတွင်းမှာဒဏဥစ္စာနဲ့ပတ်သက်တဲ့ဂါထာမန္တရစေရန်ရွတ်ဆိုခြင်းအဓိဋ္ဌာန်ဝင်ခြင်းအစရှိသည့်တို့ကိုဆောင်ရွက်နိုင်ပါတယ်။6ခွန်4ကဏ္ဍတွေကတော့တပတ်တာအကျိုးပေးတဲ့ကဏ္ဍတွေပေါ့။အနီအောင်ကျက်သွေးရောင်ပန်းရောင်တို့ကိုသုံးပါအနီအောင်ပန်းပွင့်တို့ကိုဖျားတင်ပြီးလိုရှိရာဆူတောင်းမှာကျေးဇူးတင်ပါတယ်။အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2021ဒီဇင်ဘာလ8ရက်နေ့ကနေ14ရက်နေ့အတော်တွင်မှာကောင်းသောအပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်။ရန်အားလုံးကိုကျော်လွှားနိုင်တယ်။မိတ်ကောင်းဆွေကောင်းထောက်ကူရမယ်။လူမျိုးကွဲလူမျိုးကြားအကျိုးပေးတယ်။သူတစ်ပါးနဲ့တွဲဖက်လုပ်တဲ့လုပ်တယ်မှာအခက်အခဲရှိတတ်တယ်။တကိုယ်တော်လုပ်တဲ့လမ်းကြောင်းတွေကထွန်းပေါက်အောင်မြင်နိုင်တယ်။အတွေးအသည့်အကြံသစ်တွေကိုလက်တွေ့ဆောင်ရွက်လို့တိုးတက်တဲ့ကာလဖြစ်တယ်။8ရက်နေ့မှာပစ္စည်းပြောက်တတ်တယ်။ရင်းနှီးသူများနဲ့စကားများတတ်တယ်။အရာဝေးရကောင်းသောသတင်းစကားကြုံမယ်။ရပ်တန့်တဲ့အလုပ်ပြန်လဲစတင်နိုင်တယ်။9ရက်နေ့ကတော့ငွေကြေးလက်လာပအထူးတိုးတက်စေတဲ့နေ့ဖြစ်တဲ့အပြင်အဲ့ဒီနေ့ဟာဓနသိတိနက္ခတ်စမ်းရှင်တဲ့နေ့ဖြစ်ပြီးတော့စမ်းရှင်နေတဲ့ဓနသိတိနက္ခတ်ဟာညနေ4:02မိနစ်နဲ့4:55မိနစ်အတွင်းမှာမွန်းတက်မယ်အဲ့ဒီအချိန်မှာအဓိဋ္ဌာန်ကိစ္စတွေငွေကြေးကိစ္စတွေနဲ့ပြောဆိုရင်တဲ့တဲ့မအောင်မြင်ကုန်မယ်10ရက်နေ့ကတော့လက်ပွင့်ခြင်းကံပွင့်ခြင်းတွေရှိတဲ့ကစားရံများတတ်တယ်ဂတိပြတ်တဲ့သူတွေနဲ့တွေ့တတ်တယ်စီစဉ်ထားတဲ့အစီအစဉ်ဖျက်ရလိမ့်မယ်ပြီးမှအကြံသစ်ကိုလုပ်ရလိမ့်မယ်17ရက်နေ့အထူးကောင်းလို့သမျှကြံစီသမျှထုံထုံပေါက်ပေါက်အစဉ်ပြေမှုနဲ့ကိုယ်ပိုင်တွေးခေါ်တဲ့ယက်တီလောက်ကံမှုရဲ့အကျိုးဆက်ကိုရမယ်12ရက်နေ့မှာရပိုင်ခွင့်ဟောင်းတွေလက်ဝဲပြန်လည်ရရှိနိုင်တယ်ရင်းနှီးသူများနဲ့စကားများတတ်တယ်ကြပြောင်းကြပြန်ဖြစ်ပြီးမှအစဉ်ပြေခြင်းကိုကြုံမယ်73ရက်နေ့လုံးသမျှကြံစီသမျှထွန်းထွန်းပပအောင်မြင်ခြင်းနဲ့အကျိုးကျေးဇူးရမယ်တပားသူအတွက်ခက်ခဲတဲ့ကိစ္စမှများကိုလို့ရင်ဆင်ပြေသွားနိုင်တယ်14ရက်နေ့မှာရှင်ပြန်ပြီးလုပ်တယ်လုပ်တယ်မှာသူတစ်ပါးတဲ့သာမြင့်အောင်လုပ်ပြီးတော့အောင်မြင်ခြင်းရဲ့နှစ်သာရကိုမြေကြီးလက်ခံမလွယ်ရရှိနိုင်တယ်ဒီတပတ်တာကာလအတော်တွင်မှာတနင်္ဂနွေနေ့မွေးသူတွေနဲ့ပူးပေါင်းပြီးတော့ငွေကြေးလုပ်ငန်းစီးပွားဖြစ်ထွန်းခြင်းအောင်မြင်ခြင်းကြိုးပေးခြင်းရှိစေလိမ့်မယ်တနင်္လာနေ့မွေးသူများကြောင့်ပြဿနာဖြစ်တတ်တဲ့အခက်အခဲကြုံတတ်တယ်အကျိုးမရှိအင်္ဂါနေ့မွေးသူတွေနဲ့တွဲပြီးဥတီချက်ပြောင်းလုပ်ကင်ခြင်းတွေကအကျိုးပေးမယ်ကောင်းသောကံပွင့်လိမ့်မယ်ဗုဒ္ဓနေ့မွေးသူတွေအထူးကျိုးပေးတယ်ငွေကြေးလက်လာပါဥစ္စာဒဏဖွံ့ဖြိုးတိုးတက်ခြင်းကိုဖြစ်စေတယ်ဇာသပတိနေ့မွေးသူတွေကိုကြံကြံကောင်းပေးမယ်သူတို့ကြံကြံနဲ့ကိုလှုပ်သမျှထွန်းပေါက်တောက်ကြနေ့မွေးသူတွေမှာငွေကြေးလုပ်ငန်းဘဝတန်လန်းအောင်မြင်မှုလမ်းကြောင်းတိုးတက်မှုတွေရှိမယ်စနေမွေးသူတွေနဲ့တွဲပြီးတော့အကြံစီသစ်ရည်ရွယ်ချက်သစ်လုပ်ငန်းသစ်တွေလုပ်ကိုင်အကျိုးပေးခြင်းနဲ့အောင်မြင်တိုးတက်ခြင်းတို့ကိုဖြစ်ထွန်းစေလိမ့်မယ်ဒီကာလအတွင်းမှာဒီဇင်ဘာ8ရက်နေ့9ရက်နေ့12ရက်နေ့တွေဟာခေါင်းစည်းမင်္ဂလာအတွက်ရက်ကောင်းရက်မြတ်တွေဖြစ်ပြီးတော့အဲ့ဒီနေ့တွေမှာခေါင်းစည်းကောင်းလျှော်ပြုရင်ထူးထူးခြားခြားကောင်းခြင်းနဲ့အကျိုးပေးခြင်းတိုးတက်ခြင်းတို့ကိုရှိမယ်ကိုယ့်အတွက်အကျိုးပေးစေဖို့ဂဟပတိရက်ဖြစ်တဲ့အနောက်မြောက်ရက်ကိုအကောင်းပြုပြီးတော့ခေါင်းစည်းကောင်းလျှော်ပြုရင်တော့ပိုအကျိုးရှိတာပေါ့တပတ်တာအတွင်းခွန်ငါကိုကနန်းနေအကျိုးပေးတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုသုံးပြီးတော့လိုရာကိစ္စများဆောင်ရွက်နိုင်ပါတယ်ဖန်ခွက်ထဲမှာရေပြည့်ပြီးတပြေသုံးကြုံဖျားတင်ပြီးတော့တပတ်တာအတွင်းလှုပ်ရှားရှိတာလှုပ်ပါအောင်မြင်တိုးတက်မှုတွေရဲ့နှစ်သာရရသွားပါလိမ့်ကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2021ဒီဇင်ဘာလ8ရက်နေ့ကနေ14ရက်နေ့တော်တွင်မှာထူးထူးခြားခြားကောင်းသောကံနဲ့တိုးတက်တဲ့နမိတ်တွေရှိတယ်အလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းရဲ့အနှစ်သာရရှိတယ်လက်ပွင့်တယ်ကံပွင့်တယ်စုပေါင်းလုပ်ငန်းအကျိုးပေးတယ်မေကောင်းဆွေကောင်းထောက်ကူရမယ်ပြိုရသူတွေမှာစမ်းပွင့်ခြင်းရှိတယ်လုပ်ငန်းမရှိသူလုပ်ငန်းရမယ်ရှိသူအောင်မြင်တိုးတက်ပြီးတော့အဆင့်တက်သွားမယ်ရှင်ပြိုင်မှုအောင်မြင်မယ်ပညာလုပ်ငန်းတွဲဖက်တဲ့လမ်းကြောင်းတွေလည်းအကျိုးပေးမယ်ဖြစ်လို့တဲ့စန္ဒတွေရည်ရွယ်ချက်တွေကိုလက်တွေ့ကောင်းထည့်ဖော်နိုင်တယ်ရှေ့ရက်နေ့မှာကိုယ့်ပေါ်မှာမေကောင်းဆွေကောင်းတွေရဲ့ထောက်ကူနဲ့
အကြီးအကဲထောက်ကူတွေရပြီးတိုးတက်တဲ့လမ်းကြောင်းပေါ်တယ်9ရက်နေ့မှာကိုကိစ္စတဲ့သူတစ်ပါးကိစ္စတွေကိုပါလိုက်လံဆောင်ရွက်လုပ်ကိုင်နေရတဲ့အနေအထားရှိ10ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရတွေကိုသုံးချပြီးတော့အရေးပါတဲ့ကိစ္စတွေကိုဆောင်ရွက်နိုင်တဲ့ကစားရန်တိုက်ခံတွေနဲ့ရှင်ပြီးလုပ်ရတယ်သူများပြဿနာကိုပြဿနာဖြစ်တတ်တယ်17ရက်နေ့မှာတော့အားလုံးအဆင်ပြေလာတယ်မိကောင်းဆွေကောင်းထောက်ကူလည်းရလာတယ်စုပေါင်းတွဲဖက်လုပ်ငန်းအကျိုးပေးမယ်မိမိပေါ်မှာကုညီသူတွေနဲ့တွေ့တတ်တယ်12ရက်နေ့မှာတော့လူမျိုးကွဲအကျိုးပေးခြင်းအရာဝေးနဲ့ဆက်ဆက်လုပ်ကိုင်မှုအောင်မြင်ခြင်းတွေရှိတယ်ပစ္စည်းပြောင်းရှာမြတ်တန်ကျူဆန်မယ်73ရက်နေ့မှာငွေကြေးကံလုပ်ငန်းကံစီးပွားကံထူးတိုးတက်တဲ့ကံတွေဖွင့်မယ်အခက်အခဲကြားကတလန်းတွေဖန်တီးနိုင်မယ်အရာဝေးနဲ့ဆက်သွယ်ပြီးလုပ်တဲ့လုပ်ကြိုးပေးမယ်စီးပွားလက်လာဘထူးထူးခြားခြားရခြင်းကြိုးပေးခြင်းကိုကြောင်းမယ်14ရက်နေ့မှာရန်ပတိပက္ခတွေနဲ့ထိတ်တိုက်တွေ့တတ်တယ်မှားနာနဲ့လက်တွေ့ကွာမယ်သူများပြဿနာကိုပြဿနာဖြစ်ပြီးအခက်အခဲတွေနဲ့ရှင်ပြီးတော့လောက်ရတဲ့အနေအထားကိုကြုံတွေ့ရမှာဖြစ်ပါတယ်တပတ်တာကာလအတွင်းမှာတနင်္ဂနွေနေ့မွေးသူတွေနဲ့ပူးပေါင်းပြီးလုပ်တဲ့လုပ်တွေကကောင်းသောအကျိုးနဲ့တိုးတက်မှုတွေကိုဖြစ်စေတယ်တနင်္လာနေ့မွေးသူများနဲ့တွဲရင်တော့အဆင်မပြေရန်တိုက်ခံတွေဖြစ်တတ်တယ်အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်စုပေါင်းတွဲလုပ်လိုက်ရင်အထူးကျိုးပေးတယ်ဗုဒ္ဓနေ့မွေးသူတွေနဲ့တွဲပြီးငွေဝင်ခြင်းစီးပွားကံကောင်းခြင်းအလုပ်ကျိုးပေးခြင်းတွေရှိတယ်။ခြားသာပတိနေ့မွေးသူတွေနဲ့တွဲပြီးတော့လက်လာပါဥစ္စာဖွံ့ဖြိုးတိုးတက်မှုတွေဖြစ်စေတယ်။သောကြာနေ့မွေးသူတွေနဲ့တွဲပြီးရန်ပฏิပက္ခတွေဖြစ်တတ်တယ်စိတ်နှောက်ယှက်တွေဖြစ်တတ်တယ်။စနေနေ့မွေးသူတွေနဲ့အယူအဆမတူရန်ပฏิပက္ခကြားတွေဖြတ်သန်းရတာမျိုးတွေရှိတတ်ပါတယ်။ဒီကာလအတော်အတွင်းမှာ3ခု9ကဏ္ဍတွေအကျိုးပေးပါတယ်အပြာရောင်နီရောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်အထူးတလဲထူးခြားချက်ကတော့ခေါင်းဆေးကောင်းလျှော်ပြရန်ကောင်းတဲ့ရက်3ရက်ရှိတယ်အဲ့ဒါကတော့ဒီဇင်ဘာလ10ရက်နေ့9ရက်နေ့နဲ့12ရက်နေ့တို့ဖြစ်တယ်အဲ့ဒီနေ့တွေမှာ9ရက်ကဟပတိရက်ဖြစ်တဲ့မြောက်ရက်ကိုမျက်နှာမူပြီးတော့ခေါင်းဆေးကောင်းလျှော်ပြလိုက်ရင်အသက်ရှည်ခြင်းကျန်းမာခြင်းဘေးဥပဒ်ကင်းခြင်းနဲ့ကောင်းသောကျက်တည်မင်္ဂလာတိုးပွားခြင်းတွေရှိနိုင်ပါတယ်။တပတ်တာကံကောင်းခြင်းနဲ့အစဉ်ပြေခြင်းတွေရရှိစေဖို့အတွက်အိမ်မှာရှိနေတဲ့ဝါတူဝါရတောင်ဝါနဲ့ပြုလုပ်ထားတဲ့ပစ္စည်းဟောင်းတွေရှာဖွေစွန့်ပစ်လိုက်ပါ။ကျေးဇူးတင်ပါတယ်။ကြာသပတေးနေ့မွေးသူအားလုံးမင်္ဂလာပါ။ဒီဇင်ဘာလ10ရက်နေ့ကနေ14ရက်နေ့အတွင်းမှာရေမှန်းချက်အောင်မြင်မယ်။ဆုံးဖြတ်ချက်မှန်မယ်ဘဝလမ်းကြောင်းသစ်ခြေလမ်းသစ်တွေစတင်နိုင်တယ်လှုပ်ချင်တဲ့ကိစ္စရည်မှန်းထားတဲ့အကြောင်းအရာဒီအချိန်မှာလှုပ်ပါတော့အချိန်မှန်ရောက်နေပါပြီထပ်မရွှေ့နဲ့တော့ဒီကာလအတွင်းစလိုက်တဲ့ကိစ္စမှန်သမျှဆုံးခန်းတည်းအောင်ရောက်ရှိသွားမယ်ဘလောက်ခက်ခဲတွေထိုးပေါက်သွားမယ်ဒါကြောင့်ခက်ပါတယ်လှုပ်လို့မရနိုင်ဘူးဆိုတဲ့ကိစ္စမျိုးတောင်မှဒီအချိန်လှုပ်ဖို့အခါသင့်သွားပြီနေရာထိုင်ခင်းပြောင်းလဲတွေအလုံးနေရာဆက်ဆက်တဲ့ဝင်းကျင်တွေမှာပြောင်းလဲတွေရှိအဲ့ဒီပြောင်းလဲတွေကိုယ့်အတွက်ကောင်းမွန်ရေးပဲစကားအသစ်တွေပြောရလိမ့်မယ်ဝင်းကျင်သစ်တွေဆက်ဆံရလိမ့်မယ်ရီမန်းချက်သစ်တွေချမှတ်ရလိမ့်မယ်စိတ်ကူးသစ်တွေပေါ်လာလိမ့်မယ်ရှေ့ရနေ့ထူးထူးခြားခြားကောင်းတဲ့ရက်ပဲလမ်းသစ်တွေပေါ်မယ်အဲ့ဒီနေ့မှာအောင်မြင်မှုသစ်တွေကိုစနစ်တကျဖန်တီးပါ9ရက်နေ့မှာရက်တန်တဲ့လူတွေစတင်မှုအခါတဲ့တယ်ရင်းနှီးသူများနဲ့စကားများတဲ့ဒါပေမဲ့ကိစ္စမရှိဘူးကိုလုံးဆရာရှိတာဖြောင်းဖြောင်းတန်တန်လုပ်ပါအဲ့ဒီနေ့ဒဏသိတိနက္ခစမ်းရှင်တဲ့နေ့အဲ့ဒီနေ့ရဲ့ညနေ4:02မိနစ်နဲ့4:55မိနစ်အတွင်းဒဏသိတိနက္ခမွန်တဲ့ချိန်ဖြစ်တယ်အဲ့ဒီချိန်မှာငွေကြေးကိစ္စအတွက်ပြောဆိုတာလုပ်ကိုင်တာဒိဋ္ဌံဝင်တာဆောင်ရွက်ရင်အထူးကောင်း10ရက်နေ့မှာရန်တိုက်ခံကြားကထိုးပေါက်ပြီးတိုးတက်မှုကိုဖန်တီးရအလွယ်တကူမရအောင်ဒါပေမဲ့လုံးသမျှအဆင်ပြေမယ်ခက်ခဲတဲ့ကိစ္စတွေကိုပြေလည်အောင်ဆောင်ရွက်နိုင်မယ်သူတစ်ပါးနဲ့ကိုယ်နဲ့မတူတဲ့အတွေးခေါ်တွေရှိနေတယ်လုံးသမျှထိုးပေါက်ပြီးတိုးတက်မှုကိုဖန်တီးသွားနိုင်လိမ့်မယ်17ရက်နေ့မှာတပြိုင်နက်တည်းလုပ်ငန်း2ခု3ခုလုပ်ပြီးအကျိုးပေးနိုင်တယ်
ရပ်တန့်တဲ့လို့စတင်ခြင်းအစရှင်ပြိုင်မှုအောင်မြင်ခြင်းအလုံးစုံလုပ်လို့ရတယ်12ရက်နေ့တတိထားရမယ်ရန်တိုက်ခံများတတ်တယ်မတော်တဆထိခိုက်မှုတွေရှိတတ်တယ်ရန်ပฏิဘက်ကကြားသွားတတ်တယ်ဒါပေမဲ့အဲ့ဒီနေ့မှာထူးခြားတဲ့အပြောင်းလဲနဲ့တိုးတက်မှုကိုလမ်းသစ်ထွင်ပြီးလုပ်လို့ရတယ်73ရက်နေ့မှာငွေကြေးကံလုပ်ငန်းကံဘဝကံလုံးစုံတိုးတက်ပြီးတော့ရည်မှန်းချက်ထားသလောက်အောင်မြင်သွားမယ်14ရက်နေ့မှာရပ်တန့်တဲ့လို့တွေစတင်နိုင်တယ်အပြောင်းလဲကိစ္စတိုးတက်မှုတွေကိုဖန်တီးလို့ရတယ်ငွေကြေးကံဘဝကံတိုးတက်ခြင်းတွေကြုံနိုင်တယ်တပတ်တာကာလအတွင်းမှာတနင်္ဂနွေနေ့မွေးသူတွေနဲ့တွဲပြီးလှုပ်တဲ့အလုပ်တွေအဆင်ပြေတယ်ကောင်းတယ်တနင်္လာနေ့မွေးသူများနဲ့ပတ်သက်ပြီးတော့လက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းကိုရစေလိမ့်အင်္ဂါနေ့မွေးသူတွေနဲ့တွဲပြီးတော့အလုတ်သစ်ကြံသစ်တွေရှေ့တိုးလုပ်ကိုင်နိုင်တယ်ဗုဒ္ဓနေ့မွေးသူတွေနဲ့တွဲပြီးတော့မိမိရည်မှန်းချက်နဲ့လိုလားချက်တွေကိုရှေ့တိုးဆောင်ရွက်အဆင်ပြေမယ်ဇာသပတိနေ့မွေးသူတွေနဲ့တွဲပြီးတော့ရပ်တန့်တဲ့လုပ်တွေပြန်လည်စတင်နိုင်တယ်ခက်ခဲတဲ့ကိစ္စတွေပြေလည်အောင်ဖြေရှင်းနိုင်တယ်တောက်ကြနေ့မွေးသူများနဲ့တွဲပြီးစိတ်ပင်ပန်းလူပင်ပန်းဖြစ်နိုင်တယ်ရန်တိုက်ခံတွေရှိတတ်တယ်စနေနေ့မွေးသူတွေနဲ့ပူးပေါင်းပြီးတော့ငွေကြေးကဏ္ဍလုပ်ငန်းကဏ္ဍဘဝကဏ္ဍအလုံးစုံမှာတာမန်နဲ့မြင့်တဲ့နေထားနဲ့တိုးတက်တဲ့ခြေအနေတွေကိုဖန်တီးဖြစ်ပေါ်စေတဲ့ကံကောင်းခြင်းနဲ့တိုးတက်ခြင်းတွေကိုရရှိနိုင်ပါလိမ့်မယ်ဒီကာလအတော်အတွင်းမှာ1-4 ကိုကနန်းတွေအကျိုးပေးပါတယ်အဝါရောင်ပြာရောင်မိခိုးရောင်တို့ကိုအသုံးချပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်ဒီဇင်ဘာလ10ရက်နေ့9ရက်နေ့12ရက်နေ့တွေဟာခေါင်းစည်းခေါင်းလျှော်ပြုဖို့အတွက်အမတန်ကောင်းတဲ့ရက်တွေဖြစ်ပါတယ်ဒီဇင်ဘာလ10ရက်နေ့9ရက်နေ့12ရက်နေ့တွေဟာကိုယ့်အတွက်အထူးကံကောင်းတဲ့နေ့ရက်တွေဖြစ်ပါတယ်အဲ့ဒီနေ့ရက်မှာကိုယ့်ရဲ့မူလပရိဝါဒရက်ဖြစ်တဲ့အနောက်ရက်ကိုမျက်နှာမူပြီးတော့ခေါင်းစည်းခေါင်းလျှော်ပြုခြင်းဖြင့်ကောင်းသောချက်စီတိုးခြင်းအသက်ရှိခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ဘဝတိုးတက်ခြင်းတို့ကိုရရှိစေလိမ့်မယ်ဒီကာလအတွင်းအလုံးစုံသောကံကောင်းခြင်းနဲ့တိုးတက်ခြင်းတွေရဖို့အတွက်အဖြူရောင်ပန်းဝင်လေးတွေစောင်းမှာဘုရားကတ်လူပေးပါကျေးဇူးတင်ပါတယ်တောက်ကြနေ့မွေးသူအလုံးမင်္ဂလာပါ2021ဒီဇင်ဘာလ10ရက်နေ့ကနေ14ရက်နေ့တော်တွင်မှာရှင်ပြိုင်ပြီးလှုပ်တဲ့လှုပ်တွေအောင်မြင်မယ်ငွေဘလောက်ရပြန်ကုန်သွားမယ်ဒါပေမဲ့အဲ့ဒီကုန်ကျသွားတဲ့ငွေကြေးရဲ့နောက်ွယ်မှာထူးခြားတဲ့ကျိုးဆက်ဖြစ်ထွန်းမှုတွေစက်တိုက်ရှိလိမ့်မယ်ရှင်ပြိုင်မှုအောင်မြင်မယ်အပြိုင်ဆိုင်ကြတိုးတက်မယ်ကိုဖြစ်ချင်တဲ့ကိစ္စစန္ဒဒီချိန်ကောင်းတဲ့ဖော်နိုင်တယ်အတတ်ပညာသင်တန်းတွေရှေ့တိုးလှုပ်လို့အကျိုးရှိသွားမယ်ဒီကာလအတော်အတွင်းမှာ10ရက်နေ့9ရက်နေ့12ရက်နေ့တွေဟာခေါင်းစည်းခေါင်းလျှော်ပြုဖို့အတွက်မတန်ကောင်းတဲ့ရက်တွေဖြစ်တယ်အဲ့ဒီနေ့မှာခေါင်းစည်းခေါင်းလျှော်ပြုပြီးလိုရာဆန္ဒပြုရင်ထူးထူးခြားခြားကောင်းခြင်းကိုတောက်ကြနေမွေးသူတွေအားလုံးရရှိနိုင်တယ်ခေါင်းစည်းခေါင်းလျှော်ပြုရင်တောင်ဘက်လှည့်ပြီးတော့ခေါင်းစည်းခေါင်းလျှော်ပြုတာမန်နဲ့ပို့ပြီးထူးခြားတဲ့ကံပွင့်သွားတယ်ဒီကာလကိုယ့်အတွက်မိကောင်းဆွေကောင်းထောက်ကူနဲ့ယာဇဓာတ်ကိုလုံးပွင့်နေတဲ့ကာလဖြစ်နေတာ10ရက်နေ့အခက်အခဲကြထိုးပေါက်ပြီးတိုးတက်သွားနိုင်တယ်သူတစ်ပါးနဲ့မတူတဲ့လမ်းကြောင်းတွေထိုးပေါက်ပြီးရသွားနိုင်တယ်9ရက်နေ့ကပြဿနာများတတ်တယ်ရန်တွေတစ်မျိုးပြီးတစ်မျိုးရှင်းရတယ်ဒါပေမဲ့အဲ့ဒီနေ့ဟာဒနသိတိနက္ခဆန်းရှင်တဲ့နေ့ညနေ4:02မိနစ်နဲ့4:55မှာဒနသိတိနက္ခမွန်းတဲ့တဲ့အချိန်အဲ့ဒီအချိန်အလုတ်ရှိရကြံစီရှိရတယ်အကုန်လုံးငွေကြေးဒနရေးရအတွက်အဲ့ဒီအချိန်မှာမန္တန်တွေရွတ်ဖတ်ခြင်းတိဆောက်မှုဒိဋ္ဌာန်တွေဆောင်ရွက်ခြင်းတွေလုပ်ရင်လည်းအကျိုးရှိတယ်10ရက်နေ့ထူးခြားတဲ့ကံပွင့်တယ်အခက်အခဲအလုံးကြော်နိုင်တယ်ရည်မှန်းချက်အလုံးဖြည့်ရှင်းနိုင်တယ်ဘဝတိုးတက်မယ်ငွေကြေးလုပ်ငန်းဘဝအတက်ကိုကြော်မယ်17ရက်နေ့အရဝင်းနဲ့ဆက်တဲ့အလုပ်ကျိုးပေးမယ်ငွေကြေးစီးပွားဘဝတိုးတက်အလိုပြည့်စုံမယ်12ရက်နေ့ကြပြောင်းကြပြန်ဖြစ်နေတဲ့ကိစ္စတွေကိုပြန်လည်တက်မှန်အောင်လုပ်လို့ရသလိုစုပေါင်းတွဲဖက်လုပ်တဲ့လုပ်တရားကြိုးပေးပြီးတော့အရာရာဆင်ပြေသွားမယ်မိမိရည်မှန်းချက်နဲ့လိုလားချက်အားလုံးအပြည့်အဝတိုးတက်အောင်ဖန်တီးနိုင်တယ်ငွေကြေးလမ်းကြောင်းစီးပွားလမ်းကြောင်းအလုံးစုံတက်သွားမယ်
73ရက်နေ့ရံများတတ်တယ်ငိုကြွေးသူတွေနဲ့တွေ့တတ်တယ်သွေးရည်ဆူမှုတွေတွေ့တတ်တယ်အခက်အခဲကြားဖြတ်တန်းပြီးတော့တလန်းရှာဖွေရမယ်လာပြင်းနေဖြစ်တယ်ဖျားစီဒီမှာသွားပြီးတော့လူဒါနာပြုလိုက်ပါထူးခြားတဲ့ကောင်းခြင်းကံကိုလည်းရသွားမယ်14ရက်နေ့မှာရန်တိုက်ခံနေရှိတတ်တယ်သွေးရည်စီးမှုတွေနဲ့တွေ့တတ်တယ်ငိုကြွေးသောကရောက်နေသူတွေကိုကူညီရတတ်တယ်ရန်ပฏิပက္ခကြားတဲ့ကဖြတ်သန်းပြီးတိုးတက်မှုကိုရှာဖွေရတတ်တယ်အဲ့ဒီနေ့မှာနေ့တနင်္လာ12မိနစ်နဲ့ညနေ3:36အတွက်သတိနဲ့ရှင်ပြီးလောက်အောင်ဒီကာလအတော်အတွင်းတနင်္ဂနွေနေ့မွေးသူတွေနဲ့ပူပေါင်းပြီးတော့လှုပ်တဲ့လှုပ်တွေကကောင်းသောအကျိုးရမယ်အခက်အခဲတွေကြားတဲ့ဖြည့်ရှင်းအောင်မြင်ခြင်းတွေကိုဖန်တီးရရှိနိုင်တယ်တနင်္လာနေ့မွေးသူတွေနဲ့ပတ်သက်ပြီးတော့ငွေကြေးလက်လာပါဥစ္စာဌာနဖွံ့ဖြိုးတိုးတက်ခြင်းနဲ့ကံမြတ်မားခြင်းတွေကိုဖြစ်ပေါ်စေတယ်အင်္ဂါနေ့မွေးသူတွေနဲ့ပူးပေါင်းပြီးတော့ရက်တက်တဲ့လှုပ်တွေစတင်ခြင်းလုပ်ငန်းတိုးချဲ့ခြင်းတွေဆောင်ရွက်အဆင်ပြေလိမ့်မယ်ဗုဒ္ဓနေ့မွေးသူတွေကိုအကျိုးမပေးဘူးစိတ်နှောင့်ယှက်ဖြစ်စေလိမ့်မယ်ကြာသပတေးနေ့မွေးသူတွေနဲ့တွဲပြီးတော့အရဝေးခီးဝေးကိစ္စတွေဆောင်ရွက်အဆင်ပြေသွားမယ်တောက်ကြနေ့မွေးသူတွေနဲ့တွဲပြီးတော့အလုတ်သစ်အကြံသစ်တွေလုပ်ရအောင်မြင်လိမ့်မယ်စနေနေ့မွေးတဲ့သူတွေကိုအကျိုးပေးလိမ့်မယ်တွဲဖက်လို့လည်းကောင်းသောအကျိုးရရှိလိမ့်မယ်လက်ပွင့်စေလိမ့်မယ်4ခွန်9နဲ့နေကျိုးပေးတယ်အညိုရောင်အပြာရောင်မီးခိုးရောင်တို့ကိုသုံးပြီးအလိုရှိရာဆောင်ရွက်ပါအဝါရောင်ပန်းပွင့်ဖျားတင်ပြီးဆူတောင်းရင်ဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2021ဒီဇင်ဘာလ8ရက်နေ့ကနေ14ရက်နေ့တောတွင်မှာစိတ်ချမ်းမြေ့စရာတွေကြုံမယ်မိကောင်းဆွေကောင်းထောက်ကူရမယ်စူပေါင်းလုပ်ငန်းကြိုးပေးမယ်ဘဝတိုးတက်မှုရှိမယ်မိကောင်းဆွေကောင်းအသစ်တိုးပွားခြင်းကိုလည်းကြုံမယ်အရာဝင်းနဲ့ဆက်ဆက်တဲ့လုပ်တွေကြိုးပေးမယ်ရက်တန့်တဲ့လုပ်တွေပြန်လဲစတင်နိုင်တယ်ပြိုရွယ်သူတွေမှာစမ်းပွင့်မယ်မင်္ဂလာကိစ္စတွေမှာပါဝင်ပတ်သက်ရလိမ့်မယ်ခက်ခဲတဲ့ကိစ္စတွေကိုအောင်မြင်အောင်ဖြေရှင်းနိုင်တဲ့နေသားကြာရောက်လိမ့်မယ်ထူးခြားချက်ကဒီဇင်ဘာလ10ရက်နေ့9ရက်နေ့12ရက်နေ့တွေမှာခေါင်းစည်းခေါင်းလျှော်ပြုရင်ကြက်တီတိုးခြင်းကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်းနဲ့ရာရာပြေလည်အောင်မြင်နိုင်ခြင်းတို့ကိုရရှိစေလိမ့်မယ်ခေါင်းစည်းခေါင်းလျှော်ပြုတဲ့ချိန်မှာမိမိရဲ့ကဟပတိအရက်ဖြစ်တဲ့အရှင်းမြောက်ရက်ကိုမျက်နှာမူပြီးတော့ခေါင်းစည်းခေါင်းလျှော်ပြုပေးပါဒီကာလအတွင်း8ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ဘဝတိုးတက်ခြင်းတွေရှိပြီးတော့မေတ္တာရေးကောင်းခြင်းမိကောင်းနဲ့တွဲဖက်လုပ်ကိုင်ဆင်ပြေခြင်းကြုံမယ်9ရက်နေ့ဓနသိတိနက္ခစန်းရှင်တဲ့နေ့လက်ပွင့်စေတဲ့ကံပွင့်စေတဲ့ငွေကြေးကိစ္စပြောဆိုဆောင်ရွက်မှုဆင်ပြေစေတယ်ညနေ4:02မိနစ်နဲ့4:55မိနစ်အတော်အတွင်းမှာဓနသိတိနက္ခမွန်းတဲ့ချိန်မှာမဟာဝေဒပမန္တန်အစရှိတဲ့ပထဝီဇယမန္တန်အစရှိတာလေးကိုရွတ်ဆိုပြီးလလပါအတွက်လည်းစောင့်ရနိုင်တယ်လို့ရှေးစင်လာရှိတယ်။လို့ရင်လည်းအကျိုးရှိတယ်။အခက်အခဲတွေဖြေရှင်းလို့လည်းကောင်းတယ်။10ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်ခြင်းနဲ့တိုးတက်ခြင်းတွေဆက်တိုက်ရှိ17ရက်နေ့မှာရံပฏิပက္ခတွေနဲ့ထိတိုက်တွေ့တတ်တယ်။အနှောင့်အယှက်တွေကြားထဲထိုးဖောက်ပြီးတော့ဘဝတိုးတက်မှုကိုရှာရမယ်။သူတစ်ပါးတွေနဲ့မတူတဲ့ရှုထောင့်တွေကနေလုပ်ရင်တော့အကျိုးပေးမယ်။မနေ့10:48နဲ့နေ့10:12မိနစ်အတွင်းမှာအခက်အခဲဖြေရှင်းမှာအောင်မြင်သွားမယ်။12ရက်နေ့ထူးခြားတဲ့အရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေဖန်တီးနိုင်တယ်။အခက်အခဲတွေပြေလည်အောင်ဖြေရှင်းလို့ကောင်းတဲ့နေ့ဖြစ်တယ်။13ရက်နေ့မှာရံပฏิပက္ခ2မျိုးဖြည့်ရှင်းနိုင်လိမ့်မယ်။ရတန်းတဲ့အလုပ်တွေပြန်လဲစတင်ခြင်းနဲ့တိုးတက်ခြင်းကအထူးဖွင့်ပေါ်တယ်။ရပိုင်ခွင့်တွေပြန်ရမယ်။14ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်ခြင်းနဲ့ရည်မှန်းချက်ထားသလောက်အောင်မြင်ခြင်းတို့ကိုမလွဲသေးကြပေါက်ခြုံဖို့ရှိပါတယ်။တနင်္ဂနွေနေ့မွေးသူတွေနဲ့တွဲပြီးတော့ခရီးကိစ္စပြောင်းလဲကိစ္စစီစဉ်လို့အောင်မြင်မယ်။တနင်္လာနေ့မွေးသူတွေနဲ့တွဲပြီးတော့ငွေကြေးကိစ္စလက်လာပတ်ကိစ္စဆောင်ရွက်မှုအဆင်ပြေမယ်။အင်္ဂါနေ့မွေးသူတွေကိုယ့်ဘက်ကရပ်တည်ပြီးတော့ပူပေါင်း
ဆောင်ရွက်ခြင်းပြုလိမ့်မယ်ဗုဒ္ဓနဲ့မွေးသူတွေနဲ့တွဲပြီးတော့ရပိုင်ခွင့်ဟောင်းတွေပြန်လည်ရရှိနိုင်လိမ့်မယ်ဇာသပတိနဲ့မွေးသူများကြောင့်ပြဿနာတစ်မျိုးပြီးတစ်မျိုးကျုံနိုင်တယ်တောက်ကြနေမွေးသူတွေနဲ့ပူးပေါင်းပြီးတော့စီးပွားသစ်လုပ်ငန်းသစ်တွေဆောင်ရွက်အဆင်ပြေခြင်းကြုံမယ်စနေနေ့မွေးတဲ့သူတွေကိုယ့်ကိုဒုက္ခပေးတတ်တာတော့ဂရုစိုက်ရမယ်ဒီကာလအတော်အတွင်းမှာအရေးကြီးတဲ့ကိစ္စတွေလုပ်ရင်အပြာရစ်ရောင်မိခိုးရောင်နက်ပြာရောင်တို့ကို3-6 ကဏ္ဍတွေကိုသုံးဆွဲပေးပါပန်း3ဝင့်ဖျားကတ်လူပြီးတော့လိုရာဆူတောင်းရင်ဆူတောင်းပြည့်မယ်ကျေးဇူးတင်ပါတယ် ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ပုံမှန်များဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောက်စာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ